အားလုံးမင်္ဂလာပါဘုရားရှင်ကောင်းမြတ်ပါれဟာလေလုယာ Happy Thanksgiving ပါကျွန်တော် Thanksgiving ဒီအသင်းတော်ကနေဟိုပီးခင်နှစ်တွေရတော့နည်းနည်းပါပါကျွန်တော်တို့เนาะကျင်းပါကြတယ်တင်ထကြတော့ဘာပဲဖြစ်ဖြစ်မိသားစုတွေတည်တည်ရှိကြတယ်ဆိုတော့ကျွန်တော်တို့အသင်းတော်သေးပေမဲ့အသင်းတော်ငယ်ပေမဲ့လူမျိုးပေါင်းစုံရှိတယ်ဆိုတော့လေကျွန်တော်တို့ကကရင်လက်ရှိတယ်ကရင်ကသူမိသားစုနဲ့တွေ့ချင်းမှာเนาะငါတို့ဒိုင်ဆိုလဲဒိုင်မိသားစုနဲ့တချို့တွေ့ချင်းမှာဟိုကချင်းဆွေလဲကချင်းမိသားစုနဲ့တွေ့ချင်းတွေ့ချင်းမှာပေါ့เนาะအဲ့ဒါကြောင့်ကျွန်တော်တို့တင်ထတော့မိသားစုအတီးတီးကနေပြီတော့မှပါစင်နေ time မိသားစု time ကိုကျွန်တော်ယူရအောင်ဆိုပြီတော့မှအတင်းတော့အနေနဲ့ Thanksgiving နဲ့မှာကျွန်တော်တို့မလုပ်နိုင်ဖြစ်ပါဘူးလို့ဘာပဲဖြစ်ဖြစ် Christmas ရှိသေးတယ်နှစ်တကူလည်းရှိသေးတယ်အားလုံးအတင်းတော့ကနေတိတိကျကျကျွန်တော်တို့လှုပ်ဆောင်มาဖြစ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်ပါတယ်ဒီနေ့Thanksgiving မှာဖျားသခင်ကဒီအမေရိကကိုကျွန်တော် Thanksgiving လို့ကျွန်တော်ပြောတယ်ဒီနိုင်ငံကိုကောင်းချီးပေးတဲ့အတွက်ကြောင့်ဒီနိုင်ငံကလူတွေကနေပြတော့မှရစ်ကိုတတ်မှတ်ပြတော့မှနော်ဂျေစုတို့ချီးမွမ်းခြင်းရစ်ကိုတတ်မှတ်ပြတော့မှအဲ့ဒီနေ့မှာဆိုလို့ရှိရင်ဈေးဆိုင်တွေလည်းအကုန်ပြိပြိတော့မှဖရားရဲ့ကျေးဇူးတော်ကိုချီးမွမ်းတာဖြစ်တယ်။ဒါကြောင့်ဒီနိုင်ငံကိုဖရားကောင်းချီးပေးတာဖြစ်တယ်။တချို့တွေတွေ့မှာပဲနော်ဒီ Thanksgiving movie ဗီဒီယိုတွေ့ကြဖို့မှာပါ။1600 1900ပတ်ဝန်းကျင်လောက်ဆိုရင်တော့ဒီနိုင်ငံမှာလည်းတေးကလေးတွေပဲရှိတယ်နော်။တေးကလေးတွေပဲရှိတယ်ဖရားရဲ့ကျေးဇူးတော်ကိုချီးမွမ်းတဲ့အခါမှာဖရားရဲ့ပေါ်ဆောင်ခြင်းကိုချီးမွမ်းတဲ့အခါမှာဖရားသခင်ကလည်းပြီတော့မှသူတို့နိုင်ငံသားမကပဲကပါအရရမှာရှိတဲ့လူသားအားလုံးဒုက္ခရောက်နေကြတဲ့လူသားအားလုံးမျောလင်းချက်အနာကမှာမျောလင်းချက်မရှိတဲ့လူတွေအားလုံးကိုနော်ဘယ်သူမဆိုးသူတို့ရဲ့အနာကကိုအနာကအိမ်မက်ကိုအကောင့်ထဲပေါ်နိုင်ဖို့ရန်အတွက်ဒီနိုင်ငံကိုအခြေချပြီးတော့မှဒီနေ့သူတို့ကဒီနိုင်ငံကိုအခြေချဖို့ရန်အတွက်အခြေချပြီးတော့မှသူတို့ရဲ့ဘဝအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့ရန်အတွက်ဒီနိုင်ငံကိုအားလုံးခေါ်ဖိတ်ပြီးတော့မှသူတို့ကအကောင်းဆုံးဖရားရဲ့မေတ္တာကိုပြတဲ့နိုင်ငံဖြစ်တယ်။ USA နိုင်ငံကိုပြိုင်ဖက်တယ်နိုင်ငံတွေအများကြီးရှိပါတယ်။ USA နိုင်ငံကပါထုတ်တယ်ညာထုတ်တယ်ဘလောက်ကြီးမားတယ်ပါပစ္စည်းပါမျိုးကရိယာငါမှလည်းရှိတယ်ပါညာ။ဂျန်တဲ့နိုင်ငံတွေလည်းမြောက်များစွာရှိတယ်သူကိုပြိုင်တဲ့နိုင်ငံတွေမြောက်များစွာရှိတယ်။ဒါပေမဲ့သူကိုပြိုင်တဲ့နိုင်ငံတွေကဘုသူရဲ့ပေးနိုင်ငံသားရဲ့အိမ်မက်တွေကိုသူတို့အကောင့်ထဲပို့ဖို့သူတို့နိုင်ငံကိုအခြေချခွင့်ပေးလို့လေဘယ်သူမှမပေးပါဘူးကျွန်တော်တို့ပြပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအမေရိကထက်ကျွန်တော်တို့မြန်မာနိုင်ငံနဲ့နှီးတဲ့တရုတ်နိုင်ငံရှိတယ်နော်နော်ရုရှားနိုင်ငံတို့ကြီးကြီးရှိတယ်ဒီနိုင်ငံဆွေလဲမြောက်များစွာသူစီးပွားရေးတွေပါနော်မြောက်များစွာတိုးတက်တယ်ဒါပေမဲ့ပေဒုက္ခတဲ့တရုတ်ကိုသူတို့အကူအညီပေးလို့လေဒါအမေရိကန်ကိုသူတို့ပြိုင်ဖက်လုပ်ကြတဲ့စီးပွားရေးဖက်မှာတော်တော်ကောင်း၊ပညာရေးဖက်မှာတော်တော်ကောင်းမျိုးပြိုင်ဖက်လုပ်မယ်ပဲမဲ့အမေရိကလိုဖျားကိုအားကိုးတဲ့အမေရိကနိုင်ငံလိုနော်ဘေးသူဘေးဒုက္ခတွေကိုမှသူတို့ဘေးဒုက္ခတွေရဲ့အိမ်မက်ကိုမှအကောင့်တွေပို့ဖို့ရတယ်သူတို့နိုင်ငံမှာနေရာမပေးပါဘူး။ဒါမကပဲကျွန်တော်မြင်တွေ့နေရတဲ့ online ပေါ်မှာရာဆာဆိုလို့ရှိရင်သူများရဲ့အနာဂတ်ကိုအကောင့်တွေပို့ဖို့ရနေရာချဖို့မပြောနဲ့ဖိခုံဖို့မပြောနဲ့နော်သူများရဲ့နိုင်ငံကိုတော့မှသူများရဲ့အနာဂတ်ကိုတော့မှဖြစ်စည်းနေတယ်ကျွန်တော်သိရတယ်ဒီနိုင်ငံကဘုရားသခင်ကဘုရားကိုအားကိုးတဲ့နိုင်ငံဖြစ်တဲ့အခါမှာကျွန်တော်တို့တော့မှဒီနိုင်ငံမှာလာဖို့အိမ်မိတ်ကျွန်တော်မမိတ်ခဲ့ပါဘူးသူတို့ရဲ့ငွေကြေးတော့မှနော်သူတို့ရဲ့ငွေကြေးရဲ့နှုတ်ကွေမှာငွေကြေးပေါ်မှာဘုရားရဲ့နာမဘုရားသခင်ကြီးငါတို့နဲ့အတူရှိတော်မူ၏ဆိုတဲ့ငွေကြေးဟာပေနိုင်ငံမှာမပိုင်ဆိုင်ပါဘူးဒီနိုင်ငံကပိုင်ဆိုင်တာဖြစ်တယ်ဒီလိုပိုင်ဆိုင်တဲ့သူတို့ငွေကြေးပေါ်မှာဒီလိုဖရားရဲ့နာမရေးလာတဲ့အခါမှာသူတို့ငွေကြေးကတကဘာလုံးကိုထွန်းမောလာတာဖြစ်တယ်ဒီလိုသူတို့ငွေကြေးပေါ်မှာသူတို့ရေးထားတဲ့ဖရားရဲ့နာမကဘာဖြစ်လဲအဲဘာကြောင့်ရေးထားလဲဆိုတော့ဒီနိုင်ငံကိုဒီနိုင်ငံကိုကောင်းချီးပေးတဲ့ဖရားကိုလူတိုင်းမြင်ကြပါစေလို့သူတို့ရဲ့ငွေကြေးပေါ်မှာဖရားရဲ့နာမကိုရေးထားတာဖြစ်တယ်တချို့တော့သူတွေကအဲ့ဒီငွေကြေးပေါ်မှာဖခင်ရဲ့နာမကိုမြင်ဘူးဘာကိုမြင်လဲဆိုတော့ကနန်းကိုပဲမြင်တာဖြစ်တယ်ကနန်းကိုမြင်တော့ကနန်းတို့ကိုလိုက်တယ်လိုက်တယ်လဲတော့ဆုံးမှာ
ဒီဖယားဒီနိုင်ငံကိုကောင်းချီးပေးတဲ့ဖယားနှုတ်တော်မှာလွေးသွားကြတယ်ဘာကိုလိုက်လို့လဲအသက်ရှင်တဲ့ဖယားရဲ့နာမကိုသူတို့မြင်ဖို့ရေးထားတာကိုသူတို့ကကျွန်တော်တို့ကကနာအကြီးအသေးကိုပဲကျွန်တော်မြင်တဲ့အခါမှာဒီဟာကိုလိုက်တဲ့လိုက်တဲ့လိုက်တဲ့အခါမှာဒီနိုင်ငံကိုကောင်းချီးပေးတဲ့ဖယားနဲ့လေကျွန်တော်လွေးချော်တတ်တာမြောက်များစွာကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်Thanksgiving နဲ့မှာပဲ Thanksgiving ကာလမှာပဲကျွန်တော်တို့ကျေးဇူးတော်ချီးမွမ်းဖို့တော့မဟုတ်ပါဘူး။နေ့စဉ်တိုင်းဟာကျေးဇူးတော်ချီးမွမ်းတဲ့နေ့ဖြစ်ပါတယ်။တချို့သောသူတွေဒီညမှာအိပ်ပြီးတော့မှမနေ့မိုးလေးမှာနှိုးလို့မရတဲ့လူတွေမြောက်များစွာရှိတယ်။နောက်ပြီးရင်လမ်းသွားရင်နဲ့ချမ်းချမ်းမာမာနဲ့လမ်းသွားရင်နဲ့နော်လမ်းသွားရင်နဲ့အိမ်မရောက်ပဲနဲ့လမ်းမှာနေဝန်မောချုပ်တော်သူတွေလည်းမြောက်များစွာရှိတယ်။ဒီနေ့ကျွန်တော်တို့ဒီနေရာမှာ2020 Thanksgiving ဒီနေ့နိုဝင်ဘာလနောက်ဆုံးပတ်အထိပို့ဆောင်တဲ့ထောဖရားရဲ့နာမတော်ကိုချီးမွမ်းလက်ခုပ်တီးပြီးတော့မှကျွန်တော်ချီးမွမ်းရအောင်။ Hallelujah ။ဖရားရှင်အလွန်ကောင်းမြတ်တာဖြစ်တယ်။ကျွန်တော်ဝန်ခံရအောင်တစ်ချက်လောက်နော်။ကျွန်တော်တစ်ချက်လောက်ကျွန်တော်ဝန်ခံရအောင်။ဘုရားရှင်ကောင်းမြတ်ပါれကျွန်တော်အပေါ်မှာကျွန်တော်ဝန်ခံရအောင်ဟာလေလုယာသုံးခါကျွန်တော်ကြွေးကြော်ရအောင်ကျွန်တော်ဝန်ခံရအောင်ဒီနေ့သုံးဘုရားရှင်ကောင်းမြတ်ပါれကျွန်တော်အပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်အပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်အပေါ်မှာဟာလေလုယာလက်ခုပ်တီးဘုရားရှင်ကိုချီးမွမ်းရအောင်ဘုရားရှင်ကောင်းမြတ်ပါれကျွန်တော်မိသားစုအပေါ်မှာဝန်ခံရအောင်ဟာလေလုယာဘုရားရှင်ကောင်းမြတ်ပါれကျွန်တော်မိသားစုအပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်မိသားစုအပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်မိသားစုအပေါ်မှာ hallelujah amen နောက်ဆုံးနေ့ကျွန်တော်ရဲ့အသင်းတော်အပေါ်မှာကောင်းမြတ်ပါれကျွန်တော်ဝန်ခံရအောင်ဘုရားရှင်ကောင်းမြတ်ပါれကျွန်တော်ရဲ့အသင်းတော်အပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်ရဲ့အသင်းတော်အပေါ်မှာဘုရားရှင်ကောင်းမြတ်ပါれကျွန်တော်ရဲ့အသင်းတော်အပေါ်မှာ hallelujah လက်ကိုတင်တော်ဘုရားရှိမောရအောင် praise lord hallelujah ဘုရားရှင်အလွန်ကောင်းမြတ်တာဖြစ်တယ်အတော်မူလာလေအစွမ်းနာကျွန်တော်တို့ကျွန်တော်ဥပမောပြောတယ်လို့အတော်မိုးလာလဲပြန်ရောက်လာတယ်သူသူဆီကလည်းမနေ့ညကျွန်တော်တွားလေတဲ့အခါမှာများစွာနော်ဝမ်းမြောက်စရာတွေကြားရတယ်ဖခင်ရဲ့အမှုပြုတဲ့အရာတွေကြားရတယ်ဥထဘွေဒီနေ့တော့သူမလာနိုင်ပါဘူးအတော်ကပြောပြတယ်ကျွန်တော်ရည်လဲရည်ရတယ်ဒီမှာဖခင်ကြောင့်မှသူစစ်ကတ်လာတဲ့အခါမှာကျွန်တော်နေရာပေးလာတဲ့အခါမှာဒီနေ့ဝပြုတ်ကိုကိုရှင်းထက်မှာနော်အခုစင်ကြည်ကောင်းလာတာပေါ့နော်နေရာတီးတီးယူလာကြတယ်ဒီမှာရှိတဲ့ကျွန်တော်ညီကိုတွေကယူလာတဲ့အခါမှာတီးလုံးတီးပိုင်းတွေလည်းအရန်ကောင်းပြီးတော့ချီးမွမ်းခြင်းမှလည်းအရန်ဘုရားရဲ့မြင့်မုတ်တော်ကိုကျွန်တော်ခံစားတာဖြစ်တယ်ဟာလေလုယာဝူထာဘွိုင်းစီကကျွန်တော်ကြားရတယ်အရင်တော့ဆိုရင်သူ့ရဲ့အခန်းမှာပီယာဖားလိုက်ရှိတယ်တဲ့အတော်ကပီယာဖားလိုက်ရှိတယ်ပလင်းတွေရှင်လဲအများကြီးစီနေတယ်တဲ့အခုဘုရားကျောင်းမှာဆက်ကလာတဲ့အခါမှာသူ့ရဲ့အခန်းမှာဘာမှရှိတော့ဘူးတဲ့ဟာလေလုယာဖယားအမှုပြုတ်နေတာဖြစ်တယ်ဟာလေလုယာကျွန်တော်အရမ်းပဲဝမ်းမြောက်တာဖြစ်တယ်ကျွန်တော်တို့အရင်တော့သွားလေတဲ့အခါမှာတို့အိမ်မှာသွားလေတဲ့အခါမှာသူအခန်းထဲကမှထွက်ရေးဘူးဘာကြောင့်လဲဆိုတော့အမြဲတမ်းအဲ့ဒါလေးလို့တော့သူမထွက်ရေးဘူးအနားလေးပါလေရှိတဲ့အခါမှာကျွန်တော်တို့ကအရအားနာတယ်ဆိုတော့အခုချိန်မှာဆိုလို့ရှိရင်သူအရန်ပြောင်းလဲနေပြီဖြစ်တယ်နော်ဖယားကြောင့်မှပဲကျွန်တော်ဆက်ကတ်တော့မယ်လို့သူစကားပြောတဲ့စကားတန်လေးတွေကြားရတော့အယံပဲဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတာဖြစ်တယ်။သူဆိုလို့ရှိရင်ကျွန်တော်ရဲ့အထက်မှာအထက်အကြီးဆုံးပဲဖြစ်တယ်နော်။အထက်60နဲ့64နဲ့လား။64နဲ့လောက်ရှိပြီ။ဒါပေမဲ့ဒီနေရာမှာကီတာတီးဖို့လူမရှိတဲ့အခါကျတော့သူတစ်တစ်ကြွကြွပါဝင်လာတဲ့သူဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်။လိုအပ်တဲ့လူကိုဖခင်ကဒီနေရာမှာကျွန်တော် BBC မြန်မာစာပြီးမှကျွန်တော်ကန္ဓာအသီးသီးမှကျွန်တော်လူလိုအပ်နေတာဖြစ်တယ်။အားမငယ်ပါနဲ့ကျွန်တော်ဖခင်ကိုကျွန်တော်ဆုတောင်းရအောင်လိုအပ်တဲ့နေရာတိုင်းမှာဖခင်သခင်ကဖြည့်ပေးမှာဖြစ်တယ်ဟာလေလုယာမိတ်ဆွေယုံကြည်ပါလိုအပ်တဲ့နေရာတိုင်းမှာဖခင်ရှင်ဖြည့်စီပေးမှာဖြစ်တယ်ကျွန်တော်အနေငယ်နှုတ်ကပတ်တော်ကိုကျွန်တော်ဖတ်ခြင်းနဲ့အစွန်းနာကျွန်တော်တင်ထုတ်လူကြည့်ဝုံမို့ကြုံရသွားတယ်လို့ဒီပတ်ထဲမှာဆိုလို့ရှိရင်ယေရမိအနာဂတ်တီချမ်းကိုကျွန်တော်ဖတ်နေတာဖြစ်တယ်ကျွန်တော်ဟောချင်တဲ့အရာတွေက Thanksgiving နဲ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ပတ်သက်တဲ့ဟာကိုလည်းဟောချင်တယ်။ပြီးရင်ဒီယေရမိအနာဂတ်ကျမ်းကိုလည်းကျွန်တော်ဟောချင်တယ်။ကျေးဇူးတော်ချီးမွမ်းခြင်းနဲ့ပတ်သက်တဲ့အရာကိုလည်းကျွန်တော်အနေငယ်ပြောသွားမှာဖြစ်ပါတယ်လို့ဒီယေရမိအနာဂတ်ကျမ်းဖတ်တဲ့အခါမှာဒီယေရမိအနာဂတ်ကျမ်းကို
မဖတ်ခင်လေးမှာပေါ့နော်ဒီယေရမိစင်းဆိုတဲ့အရာလေးကိုကျွန်တော်အနေနဲ့ဖတ်ခြင်းပါတယ်ဒီနေ့တော့တမင်ကိုလည်းကျွန်တော်ဟောမပေးထားပါဘူးအဲနှုတ်ကပါတော့ရဲ့ကောင်းစင်မပေးထားပါဘူးယေရမိစင်းဆိုတော့ထားဝရဖရာအမိန့်တော်ကိုပြည့်စုံစေခြင်းဟာဗေရတိစင်ဖျင်ဂုရုနန်းဆံပထမနှစ်တွင်ထားဝရဖရာနှုံးဆိုတော်မူသောအဖြစ်တဲ့တို့တွင်အဘဲသူသည်ဖရာသခင်၏လူဖြစ်သည်။ထိုသူနှင့်အတူဖရာသခင်ရှိတော်မူပါစေသော။ယူဒပြည်ယေရုရှလင်မြို့သို့သွား၍ဤဒီလအမျိုး၏ဖရာသခင်ထာဝရဖျားအင်းတို့ကိုတည်ဆောက်စေ။ဒါတော့ယေရမိပြောထားတဲ့ဒီအစ္စရာမှတ်စာထဲကဖြစ်ပါတယ်။အစ္စရာမှတ်တမ်းတင်တဲ့အရာဖြစ်ပါတယ်လို့နော်။တင်တို့တွင်အဘဲသူသည်ဖရာသခင်ရဲ့လူဖြစ်သည်။ဒီနေရာမှာဘသူကဖရာသခင်ရဲ့လူလဲ။ကောင်းစင်ကဘသူကဖရာသခင်ရဲ့လူလဲအဘယ်သူသည်ဖရာသခင်ရဲ့လူဖြစ်သည်။ထောသူနဲ့ဖရာသခင်အတူရှိပါစေတော်ပြီးလို့ရှိရင်ယေရမိအနာဂတ်ကြအခန်းကြီး9ကျွန်တော်တို့ယေရမိအခန်းကြီးအခန်းကြီး9အပိုင်ငယ်နဲ့စတိကနဲ့ကျွန်တော်တို့ဖတ်ရအောင်ဤဒီလအမျိုးကြီးဖရာသခင်ကောင်းကင်ဘုရားအစင်သာဗရဖျားမိန်တော်မူသည်ကဒင်တို့မီးဆူရာကြီးများကိုအခြားသောကြီးများနဲ့အတူထား၍အမဲသားကိုစားကြလောအကြောင်းမူကားတင်တို့ဘိုးဘေးများကိုအေဂုတုပြည်မှနှုတ်ဆောင်သောအခါမီးဆူရာကြီးအစစီသောကြီးများအတွက်သူတို့ကိုငာမထားသည်မဟုတ်ငါမှားသားသောအရာဟုမူကားငါစကားကိုနားထောင်ကြလောတုတ်ပြုလျင်ငါသည်တင်တို့ဤဖျားသခင်ဖြစ်မည်တင်တို့သည်လည်းငါဤလူဖြစ်ကြလိမ့်မည်တင်တို့သည်ကိုအကျိုးကိုစောင့်လို့တော့ဟာငါစီရင်သမျှသောတရားလမ်းတို့လိုက်ကြမည်မာသာဤတို့အရာတွင်သူတို့သည်နားမထောင်နားကိုမလဲစောင့်ညစ်တို့နှလုံးခိုင်မာသည်နှင့်အညီကျင့်ကြံပြုမူ၍မျက်နှာမပြုကျောခိုင်းလျက်နေကြ၏ပြီးလို့ရှိရင်ကျွန်တော်ကကျော်ဖတ်ထားတဲ့ဒီအခန်းငယ်7ဒီအခန်းငယ်7ဒီဒီအခန်းငယ်7တိမှာလေဒီတိနဲ့နှစ်ကိုအဲတိနဲ့၅ကိုတုံးနဲ့လေးမပါတော့ဘူးเนาะအပိုင်ငယ်7တိမှာကျွန်တော်အလေကနေကျွန်တော်ဖတ်မှာဖြစ်ပါတယ်တိနဲ့၅ဆိုပြမှာမရေးထားတယ်တုံးနဲ့လေးကိုသူတို့မရေးထားဘူးဒီအလေကနေကျွန်တော်ဖတ်မယ်အခန်းငယ်7တိအပိုင်ငယ်နှစ်နဲ့၅တင်တို့ဘိုးဘေးများဘိုးဘေးများ၌ငါချင်းဆိုသောတိစ္ဆာစကားကိုစောင့်ရသောအခွင့်ရှိစေခြင်းသာတင်တို့ဒီငါဤလူဖြစ်၍ငါဒီလေတင်တို့ဤဖျားဖြစ်မည်အကြောင်းငါစကားကိုနားထောင်၍ငါမှားသားသမျှအတိုင်းကျင့်ကြလောတမီးဖူတီဟုသောအေဂုတုပြည်မှတင်တို့ဘိုးဘေးများကိုနှုတ်ဆောင်သောအခါသူတို့၌ငါမှားသားသောပရိယံစကားကိုနားမထောင်သောသူတို့သည်ကျင့်တော်မူခြင်းကိုခံစေဟုမိန့်တော်မူလျေဒီအထိကျွန်တော်ဖတ်ရအောင်နော်ဒီနေရာမှာကျွန်တော်တို့ယေရမိအနာဂတ်ကျမ်းကိုကျွန်တော်လေ့လာနေတာဖြစ်တယ်။ယေရမိအနာဂတ်ကျမ်းအပိုက်အခန်းကြီးခုနှစ်ထဲမှာကျွန်တော်ပါကိုမြင်ရလဲဆိုတော့အစောနာကျွန်တော်ဖတ်တဲ့ခုနှစ်ထဲမှာပါကိုမြင်ရလဲဆိုတော့ဒီကေတင်ရှင်နဲ့ပတ်သက်တဲ့အရာကိုသူဒီမှာရင်ညွှန်းပြီးတော့ကျွန်တော်ကိုပေါ်ပြနေတာဖြစ်တယ်ဒီနေရာမှာငါစကားကိုအဲဒီစနေမှာအကြောင်းမူကားတင်းတို့ဘိုးဘေးများကိုအေဂုတ်တို့ပြည်မှာငါနှုတ်ဆောင်သောအခါတဲ့မင်းဆိုရာယစ်အစစီသောယစ်များအတွက်ယစ်များအတွက်သူတို့ကိုငါမှားသားသည်ဘဟုတ်ကျွန်တော်ကေတင်ချင်းမရခင်မှာဖခင်ကဘာမှကျွန်တော်ကိုမတောင်းဆိုပါဘူးဘူးဆိုချင်းသူ့ကိုပေးဆပ်ဖို့ရန်အတွက်ဘာမှဖခင်တောင်းဆိုတာမရှိပါဘူးနင်းတို့ကြိုက်တယ်လို့အသိရှင်နော်ဧကုတ်တူပီမာနေတဲ့အခါမှာဖရာနှုတ်ဆောင်တဲ့အခါမှာရစ်ပူဆိုဖို့เนาะဖရာကိုပေးဆပ်ဖို့ဘာမှဖရာကမတောင်းဆိုပါဘူးကေတင်ရှင်နဲ့ပတ်သက်လို့ရှိရင်ပ
Bataku, Tomia Jama Joroba Miale, Doting a year a twigo, don't lean over Piaton Sore. Bama Piata came a don't so babu. Dini, General Noxunto Galama, General Di Yungji do Korean Reha, General Gide Akama, Mio Pala, Korean Natural Addition, Addition Jade, the two daughters and Gideon Chenoma, Massimile may pin each other. Miss Sweep, ခရီးရတော့ဟဲ့ပေါ့များစွာခရီးရတော့ဖြစ်နေပြီဖျားရဲ့ကောင်းမြတ်ခြင်းကိုနင်းနေလေးကျွန်တော်၅မိနစ်တော့ပြောပါဦးလို့ပြောလို့ရှိရင်လေပြောခြင်းလေလို့ပြောမယ်လို့ကိုမရှိဘူးเนาะတချို့တချို့တော့နေရာမှာပြောလို့ကိုမတတ်ကြဘူးဘာကြောင့်လဲဆိုတော့တခါတလေတန်တရားတော်ဝင်တယ်အော်သူတို့မှာကေတင်ချင်းစိတ်ချမှုမရသေးဘူးလားဆိုပြီးတော့မှအတင်းတော်မှာတော့အတင်းတော်ကိစ္စနဲ့အလုရှုံလာတာပဲအတင်းတော်အတင်းတို့တင်းတာတို့အလ
Jangan ayah ini pion mesolusi modal ini pion ini, no? Jangan ayah ini he pion jam mesolusi, ha? Tak ada le? Musorai luar mah, jam pion mah cingom siroku. Jangan ayah ini solusi, modal ini solusi no pion ini. Kami payah ye, kaum ya cingom nenek bapa lo, wenha bapa lo, jono pion ini solusi. Tak kuat mah mahal ini lo, payah ye kaum ya cing pion mesolusi, nongsorai luar mian mian suasih le. Tak karunga, jono ini kau. Ah, temen saja me, ah, temen zapu tu, sudah bau lu, jono sudah bau dia kau kainnya, kainnya luah, ngapai masahu le, amhamaru pai masara mau tulen, ayam pai sara, sudah bau matar lah tu. Yesus lo cimun pogo, temen zapu Yesus lo cimun pogo matu matar bu, soro, dia kau cimun lai de. Dia akan sudang lagi dia kah mah. Amin. Lo pion ane pakai yubir tu, Yesus tu berjalan. Yesus tu berjalan. Amah maro. Bayar tak kena di ni amah pion le. Ego tu pika. Tu ye luar ego kolar dia kah mah. Yang jitu ego bayar pikun dia kah mah. Bayar bama matau sobabu. Di ni Kristo lu pade lewa karai mah. Kita tuan beri aturan, bayar ko mimi ye kedem bayi si atit takhen lu, jungji do tu tanya, ini kedem sih jadi pilih, hallelujah, hallelujah, ini kedem sih, ini atenor teh madolakong, pepa wenje madolakong, kedem sih si cium mian atenor lu mian mian suasih de, mian bayar mian pelan ek kriya nu mian mian suasih de, no, mian mian suasih de, uma, ko miba le. Krian teh aji je, krian teh. Kalau krian teh mau mula ada kama, tak ada le. Di adeno atau be, adeno teh mau be aluk, adeno teh mau aluk kalau shock ni dah be. Aluk kalau neyo nyapa power ni le, sekar ni le. Tak ada le kedin si mesin ni lulus yang biasa si. Di atau dene cenopu, payah sih ngah harap dia. Asona, pada mah pada nuku bat doh teh mal, ezra mah sah teh mal no. Payah tak kian ni luka betul le. Payah mereka akama. Tini payah tak kini luar, payah ya luar juga. Tini amai berdua sila. Eri guru menci le. Tu ye naing ama. Dia bau kuni sejuang kanja le, no? Dia bau kuni sejuang kane. Di tawi menci, di sempian le, asin sempir le akama. Di heski menci, no? Heski menci apa? Payah ye amit doyau lah le akama. Hesa apa piol le? Eri jono tamaya suan turia sanggup jono pada akam jono tuina ini no. Tiennya no itu tiennya tadi miru ego. Babelung time bima join kaya me. Join kaya me. Eri ayar ego ti. Yermi anakati cah Yermi ka amyeran teruko tri pene rapih deh. Tapi me teru patwa rabe. Ne bangku ni se patwa rabe. Ne kau ne bangku ni se. Ne bangku ni se long long join kaya tega ne. Payaku cimon ini dia, payaku tu kuku ini dia. Ayam tu nuci, ayam itu tu wujud kong yule. Guru menjia payaya lumba bu amma masono. Eri simpienga perdi perdi simpienga payaya lumba bu. Payaku kuku dia lumba bu. Payaku tido lumba bu. Tapi me, yungji tu mnya, nongda ya poyan yungji tu mnya. Payape malai la poyan. Payalu lumba dia lugu le payaku tungju rapih. Hallelujah.
พยาลูกเขาได้ลงว่าพยาตีโต้ตูโกเลยพยาตีโต้ตูด้วยตัวทีนี้พยาจะเข่งอาตรงจุดไหนนะพี่เด้ตีนี้มาป้าพี่เลยสรุปตีนู้นอ่ะเป็ดตัวที่พยาจะเข่งยืดลูกพี่เด้ทีนี้พยาเยลูกอ่ะพยาลูกโกลูกนะพี่เด้พยาลูกโกตีเด้จนเราคงเส้นตัดเช่นเด้พยาเยลูกอ่ะเบ้พยาเยบังโลกที่ชาเจรับพี่เด้ฮาเลลูยาทีนี้พัสดุลูกตายเลยพยาเยลูกพี่ลูกไม่เอาเต็นท์เขาลูกจีลูกใจเลยพยายามลูกลูกพี่ลูกไม่ยาวพยายามลูกก็พยายามอัตตุกสวยล้านนักขีดเลยฮาเลลูยาพยายามลูกก็ไปพยายามอาจารย์สิริโกตีรับขีดเลยพยายามลูกก็ไปพยายามอาจารย์สิริโกปีสงเสียรับขีดเลยทีนี้มิสซี่เต็นท์จันโอพยายามลูกขีดเลยสโลซี่พยายามตัวป่าวงยาดากูก็จันโอกงยูโปขีดเลยฮาเลลูยาแต่ชุดตัวที่พยาตัวป่าวงยาระเอมานามาเลี้ยนอะไรพยาตัวป่าวงยาระเจ้าเนี่ยจ้าพยาตัวเปี๊ยสายาระพยาตัวทีนี้อาศัยขยาระกูเลี้ยนอะไรตัวตัวผิดเลยสิจ้าเลยนึกว่าเราเทมาง้าวันที่ปุ๊บพยาเยวันสุดละพยาเยลู่อ่ะตัวพยาเยวันก็ปุ๊บปุ๊บเลยเว้ยปุ๊บปุ๊บตันตันเว้ยเอาได้มั้งล่ะพยาเยอาลูกสุดละปุ๊บปุ๊บป้าป้าเว้ยเลี้ยงปีโรปอบปีโรตัวมันบุปอบ้าเช่นเนี่ยจันโอ้เสียคำปอบปีโรที่นี่จันโอ้เมริกามาเนี่ยไทยเนี่ยข้ามาแต่ชุดตัวดูเลยอเมริกาตามอเมริกามาหกว่าผมยังมาปีเล็บที่บาร์เดเป็นเนี่ยมาสอบบ่เนาะมาเลเซียมาจันโอ้ยี่กูเลยตุยเด็กข้ามาตัวเย่จันโอ้ยทีมาจันโอ้ยเต้นอุศาอะไรตะขาเปียวบีบีจันโอ้ยเปชิงมาเตียมาเลยสุดเลยเตเมย์ยี่กูปรูมามาตีจ้าวเต็มเมื่อกูจะโน้จูเต็นที่ลูกชี้เนาะมาตีเข็นเลยตักตะละจูลงมามีตาสุดเลยอาลุงขอบีรอมามาตีเข็นมาอาลุงตะวะงูจ้ามาเว้ยเต็มเมื่อกูมาตีอะไรพยายามเจสุดเลยเนาะเต็มเมื่อตีเนาะเต็มขานี้สโลชี้อาลุงก็อาลุงเลยลูกมาหมอบดาวูอาลุงมาเลยตัวจ้ามาหมอบดาวูตัวร้อนเมย์ตัวร้อนเมย์อาลุงงูมาเว้ยเลยอาลุงวันเนี่ยมาเว้ยเต็มเมื่อมาตีอะไรพยายามเจสุดเลยผิดเลยแต่ชูรัวตุเรก้าเป็นยามาตรุเต็มเยกุจ้าเลยสรุสีจีมาเรยกขันซาบิรมาเสยงยกเรขามาเชียววันวิกาทำยามยาโรบูเต็นติโลกเวทีอติกาติโลกเวตัวโรเมลุจ้าเรขามาเอมรามานองตายาจาริตชุโนตินยามาเลจันโรตินยามายูเอสเอมาเลยกตุงยกโนจันโรเย็นวันเลสุตัวตองไปเดจันโรตีโยกาเทกาเนพยาก็จำมาเช่นคนก็ไปรู้สิเองพยาตัวจโนป่าวันเช่นเตเร่ย่อเบเมตุเยเนวันชิงย่อบีตุเยเนวันชิงมาเวพยาตัวป่าวันเช่นเตเร่ลูกตุตรียาดากะนอกจากตัวบีพีเดตีนี้เต็นเนจโนนอกมาจากเตบาบุฮาเลลูยาพยาก็เนยไตมาเต็นเนจโนอัตว์ Thanksgiving เจสุโรชิมมบพีเดฮาเลลูยาตีละเทมาเบ้มาบ้าบูตีนวมบาลานอกซุ่มบ้าบลมาเบ้มาบ้าบูเนยเยตัยหาจโนเยทิงสกีวิงเบฮาเลลูยาเนยเยตัยหาจโนเจสุโรชิมอนเสียผิดเดแต่ชูโตตุเรตีเนียมายาวลาเดอคามาปาโกตรียาเลสโรเซนลูกาคริวันจันเทมาจโนปาตุยาเลลูนูเซยาวจังตุยาเลเนาะลูนูเซยาวจังตุยาเลเป็นมาเลตเชลจโนจียาดิเซนลูกาเทมาเวพิบาร์เรลเซนลูกาเซคุนเซติมาเซอคันจีเซคุนีอคังเอเซติมาลูนูเซยาวชีเดแต่คิงยิสุลาเรอคามาตรูกาโจโซจารีโปรโจโรจามาเชนียยิสุตุยเดอคามายานโจโซจารีโจโซเรตรูจามาเชนีลูนูเรโซเรลูนูเรเยตบอตบาวากาโยโย่ลูเรชีเรเนี่ยมันไม่เนียบูจันว่าเมียนพูดเลยลูนูเรจันว่าเพิ่มมาชีเรตัวเป็นมาเนี่ยเลยสุดโอ้โหโตเทมาไปอิงชอบไปบีรอมาตัวเย่ซาโพตอกโพเลยกูซาโพกูโอ้เวยกันเนี่ยโอ้ตัวท้าเปียร์ตัวเนี่ยเรื่องอิงดิตัวมาท้าเปียร์กูเอร่าดอมมาตัวเนี่ยมันนี่มาเวยมาสกับพี่ลูยาเรเนี่ยมาเนี่ยเนี่ยซาโพอาซาตอกที่มาลาชาเปียร์เนาะลาอยู่บักขอบีมาเวตู้กูอาซาเปียร์เอานูอานูเตรียเตรียอาคามาเลยตัวมันที่ยาวมีชูยาเลยตัวเนรอิงก็ตะขารมีชูยาเลย
အဲ့လိုလူနူတွေကဒီလူနူ၁၀ယောက်သခင်ယေရှုကိုတွေ့တဲ့အခါမှာအင်မာမကြားမှချင်ကြတယ်သူတို့ကြားတယ်သခင်ယေရှုကကြားမှချင်ရဲ့အစဉ်တချို့ကပြောတယ်ယေရှုကကြားမှချင်ကိုပေးနိုင်တဲ့ဖခင်ဖြစ်တယ်မှန်ပါတယ်ကြားမှချင်ကိုပေးနိုင်တဲ့ဖခင်ဖြစ်တယ်ဒါပေမဲ့ဒီထက်ယေရှုဟာကြားမှချင်ရဲ့အစဉ်ဖြစ်တယ်ဟာလေလုယာမိတ်ဆွေယေရှုကကြားမှချင်ရဲ့အစဉ်ဒင်းရဲ့အစ်တာမနေရယူလာတဲ့အခါမှာကျွန်တော်တို့ကကြားမှချင်ခံစားရမှာဖြစ်တယ်သခင်ယေရှုကပြောတယ်နင်တို့ရဲ့ကိုယ်ခန္ဓာကိုယေဘုဟိစီမှာတွားပြပါတယ်ကြားမှပါလို့တခါတည်းယေရှုမပြောဝဲအိနေရမှာတခါတည်းသင်တို့ကြားမှပါလို့တခါတည်းယေရှုမပြောဝဲအိနေရမှာသင်တို့ရဲ့ခန္ဓာကိုဟိုယေဘုဟိစီယေဘုဟိစီမှာတွားပြပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီကာလမှာဆိုလို့ရှိရင်ယေဘုဟိကိုအရင်ပြရတယ်ယေဘုဟိကအရင်စစ်ဆေးရတယ်။ဥမာယေပူဆိုတဲ့အခါမှာလည်းယေဘုဟိကယေကုံကိုအနာအစာရှိတယ်လို့စစ်ဆေးရတယ်။ဒီနူနာတေတူလေးနူနာတေတူရောလေလူကြားထဲမှာပြန်ပြီးတော့မှနေနိုင်သလား။တို့တကယ်ကြားမှချင်းရှိသလား။တန့်စင်ချင်းရှိသလားဆိုတာယေဘုဟိကအရင်ဆုံးစစ်ဆေးရတယ်။ယေဘုဟိကအရင်ဆုံးစစ်ဆေးရတယ်။ဒီဆေးရောက်ထဲမှာလမ်းမှာသွားစဉ်ပင်နော်။လမ်းမှာသွားစဉ်ပင်ကြမ်းမှချင်းရတယ်တဲ့လာမသွားနေတဲ့တန်းလာမှာပဲသူတို့၁၀ယောက်စလုံးကကြမ်းမှချင်းရသွားကြတယ်တန်းဆင်းကြတယ်ဟာလေလုယာကြမ်းမှချင်းရကြတယ်ဒါပဲမဲ့သခင်ယေရှုစီမှာပြန်ရောက်တာကဘယ်နှယောက်လဲတယောက်ပဲပြန်ရောက်တယ်တယောက်ထဲပဲပြန်ရောက်တယ်အဲ့ဒါနဲ့ယေရှုကပြောတယ်ကြမ်းမှချင်းရတော့သူက၁၀ယောက်တချို့၁၀ယောက်မဟုတ်ဘူးလားကြံတဲ့၉ယောက်ကပြန်มาလဲဒီနေ့အမေရိကန်နိုင်ငံမှာကျွန်တော်စဉ်းစားတဲ့အခါမှာထော်ကဲတော့ဖြစ်နေတယ်လို့ကျွန်တော်တခါတည်းမြင်တယ်အသင်းတော်မှာနော်ဟိုအသင်းတော်မှာလူပေါင်းတစ်ထောင်ဒီအသင်းတော်ပေါ်မှာဒီအသင်းတော်မှာလူပေါင်း400 900 900ပြောနေကြတယ်တကယ်တမ်းဖျားချောင်းရောက်တဲ့လူက300ပဲကျွန်တော်အမေရိကကိုမလာခင်မှာနော်ကျွန်တော်မြန်မာနိုင်ငံသားတွေကျွန်တော်တော့ကျူတောင်ကြားထက်ရလူတွေတကယ်ခက်ခဲရောက်နေလူတွေကမြောက်များစွာများသောအဖြစ်ကျွန်တော်တို့ခရစ်ယာန်တွေများပါတယ်ဒီမှာရောက်လာတဲ့လူတွေကဖျားကိုဆူတောင်းတယ်ကဲအမေရိကန်လာနိုင်ဖို့ရတော့ဒင်းလို့ဆရာတွေကိုခေါ်ပြီးတော့မှနော်ဆူတောင်းကြတယ်ဂျေဆုတို့ချီးမွမ်းကြတယ်အကုန်လေးတပ်ပြီးတော့မှဆရာတွေခေါ်ပြီးတော့မှဆူတောင်းကြတယ်တကယ်ရောက်လာတဲ့အခါမှာတန်ထက်နေတော့ကုန်းကုန်းပါဝင်တယ်တချို့တော့တန်ထက်တော့မပါဝင်ပါဘူးတကယ်တိစ္ဆာမရှိပါဘူးဩတိစ္ဆာရှိရှိနဲ့ဖျားเจ้าမှာတန်ထက်နေတချို့တွေကပါဝင်ကြတယ်လေအဲနောက်ပိုင်းကျတော့အစိုးရကျွန်တော်တို့ပြောတယ်ကနန်ကိုပဲမြင်ကြတယ်ဒေါ်လာဘွားဖရာရဲ့နာမကိုသူတို့မမြင်တော့ဘူးဒေါ်လာဘွားကနန်ကိုပဲမြင်တဲ့အခါမှာထော်ကနန်ကိုလိုက်ရင်နဲ့ဖရာနဲ့ဝေးသွားကြတယ်မြောက်များစွာရှိတယ်ဖရာနဲ့ဝေးသွားပြီးမှနောက်ဆုံးမှအစွမ်းကကျွန်တော်ပြောတယ်ယောဂါဖြစ်လာတော့ရှာဝန်စီမှာသွားတယ်ရှာဝန်ကဘာပြောလဲအာတင်ခမများတော့ဘူးနောက်ဆုံးဝဲလို့ပြောတဲ့အခါမှာနောင်တရသွားတယ်ကြောက်သွားတယ်လန့်သွားတယ်ဖရာသူအစေခံချင်သေးတယ်မရတော့နေဝင်သွားပြီဖြစ်ဒီနေ့ကျွန်တော်ပြောချင်တယ်ခြေတော်မိတ်ဆွေကျွန်တော်ပါဝင်လို့ရတဲ့အချိန်မှာအစေခံခွင့်ရှိတဲ့အချိန်မှာအချိန်ရှိနေတဲ့ကာလမှာဖခင်အတူပို့ပါဆိုတဲ့ကျွန်တော်ပါဝင်ရအောင်ဟာလေလုယာဖခင်ရဲ့လူကဘယ်သူလဲလို့ဂုရုမင်းကြီးကပြောတဲ့အခါမှာကျွန်ခနဲ့နှစ်ပေါင်း90ကျွန်ခနဲ့ပဲမဲ့ကျွန်စိတ်သက်ရှိပဲမဲ့ဖခင်ကိုချစ်ကြတဲ့လူတွေမြောက်များစွာရှိတယ်ဟာလေလုယာတန်ရလာကဲတော့ဆူတောင်းအားကြီးတော့သူတွေထိုနေရမှာရှိသေးတယ်။ထိုကဲတော့ကျွန်တော်ရဲ့အချင်းတွေကမဆိုးပါဘူး။ဟာလေလုယာ။ကျွန်တော်ကအချင်းတွေကောင်းတဲ့နေရာမှာရှိတာဖြစ်တယ်။ကောင်းကြီးခံစားတဲ့နေရာမှာရှိနေတာဖြစ်တယ်။ပဝန်းကျင်မှာကျွန်တော်လူမမြင်နိုင်သေးတဲ့ကျွန်တော်လူဖျားကိုမတိတော့သူတွေမြောက်များစွာရှိတယ်။အနာကမရည်မရာတဲ့လူတွေမြောက်များစွာရှိတယ်။ဖျားရဲ့လူဖြစ်တဲ့ကျွန်တော်တို့တွေကဟိုသူတို့ကိုဖျားကိုမြင်လာဖို့ရဖျားကိုမြင်တတ်လာဖို့ရသူဖျားကတည်နေမှာတင်းနဲ့ကျွန်တော်ကိုထားထားတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ဖျားကြောင့်မှမြောက်လာနိုင်တဲ့လူမြောက်များစွာရှိတယ်ယေရှုတို့ကြောင့်ကျွန်တော်ရဲ့အတော်နော်တော်မူလာသူ့ကိုလည်းခဏခဏကျွန်တော်ပြောသူလည်းသူတို့မိသားစုလည်းသုံးနှစ်လောက်ဖျားကြောင့်နဲ့ဝေးသွားတယ်နော်မြောက်လာဘူးယေရှုတို့အယေရှုတို့ကြောင့်ဒီ BBC မြန်မာစာပြီးဒီနေရာမှာရှိလာတဲ့အခါမှာဖျားကြောင့်မှပြန်ရောက်လာတယ်ဟုတ်အကြောင်းဖြစ်လာတယ်။တမကပဲသူ့ရဲ့အကိုကြီးဥထာပွင့်နော်။သူလည်းပဲဖခင်ကြောင့်ပြန်ရောက်လာဖို့အကြောင်းဖြစ်ပါတယ်။ဖြစ်တယ်ဖခင်နဲ့ပြန်ပြီးတော့မှဆက်ကလာဖို့အကြောင်းဖြစ်သွားတယ်။ဘာကြောင့်လဲ။တင်းနဲ့ကျွန်တော်ဒီနေရာမှာရှိချင်တာဖြစ်။မင်းညာဆိုလို့ရှိရင်အတော်ရဲ့တိတ်တဲခန့်ချက်တွေမြောက်များစွာကြားရတယ်။သူသားနော်။မမူးကျွန်တော်တို့
ညီကိုအမြဲတမ်းကျွန်တော်ဆူတောင်းပေးပါတယ်အားလုံးသိပါတယ်နော်သူ့ကိုကျွန်တော်ဆူတောင်းပေးကြတယ်မနေ့ညဆင်တရင်ကောင်းကြတယ်သူလည်းအချုပ်ထဲထောင်ထဲကနေပြန်လွတ်သွားပြီလို့ကြားရတယ်ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်ဟာလေလုယာဒီနေ့သူ့အတွက်ဆူတောင်းပေးတော့သူအားလုံးကကျွန်တော်ဝမ်းမြောက်တာဖြစ်တယ်ဟာလေလုယာနောက်ကြောင့်မိတ်ဆွေကျွန်တော်နေကျွန်တော်ရဲ့နေရကာလအချိန်တိုင်းဟာကျွန်တော်တို့ Thanksgiving ပါပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြပါအရာရာလို့ပြောတဲ့အခါမှာဘယ်အရာမဆိုအခက်ခဲကြုံတဲ့အခါဖြစ်ဖြစ်ကျေးဇူးတော်ချီးမွမ်းရမှာဖြစ်တယ်ကျွန်တော်ကောင်းစားသည့်ဖြစ်စေမကောင်းစားဖြစ်မကောင်းစားသည့်ဖြစ်စေကျွန်တော်ကျေးဇူးတော်ကိုချီးမွမ်းရမယ်အချိန်နဲ့ဆိုးလဲအချိန်နဲ့ဆိုးဝါးလာတဲ့အခါမှာလည်းပဲခက်ခဲလာတဲ့အခါမှာလည်းပဲအချိန်နဲ့ကောင်းတယ်လို့အမြဲတမ်းဝန်ခံပေါ့ဝန်ခံခြင်းနဲ့ဝန်ခံနိုင်တဲ့နှလုံးသားဝန်ခံခြင်းနဲ့ဝန်နှုတ်အဖြစ်ကျွန်တော်ဝန်ခံပေါ့အမြဲတမ်းလိုတာဖြစ်တယ်ပတ်ဝန်းကျင်မှာကျွန်တော်တငယ်ချင်းကျွန်တော်မိတ်ဆွေတငယ်ချင်းတွေအချို့တွေအာမိတ်ဆွေတငယ်ချင်းကိုညီပါအောင်အချင်းတွေကဒီလိုအချင်းတွေရှိနေတယ်သူတို့စိတ်သက်ကြနေတယ်သူတို့အချင်းအခက်ခဲဖြစ်နေတဲ့အခါမှာကျွန်တော်ခွန်အားပေးတတ်ဖို့အရာရေးကြီးတယ်မိတ်တငယ်ချင်းဖယားတတ်နိုင်တယ်နော်ကျွန်တော်ခွန်အားပေးဖို့လိုတယ်ခွန်အားပေးတတ်ဖို့လိုတယ်ဖယားတတ်နိုင်တယ်စိတ်သက်မချနဲ့ဖယားအကောင်းဆုံးပြင်ဆင်ပေးဖို့ဖယားရဲ့အကောင်းဆုံးပြင်ဆင်ပေးမယ့်အချိန်ကာလရောက်လာတော့မယ်ကျွန်တော်ဝန်ခံတတ်ဖို့အရာရေးကြီးတယ်တခါတလေကျွန်တော်အနုလက္ခဏာတွေကြားတဲ့အခါမှာနော်ဟာကိုခရရှိစင်ကျွန်တော်အိမ်မှာအများရန်ရှိတယ်ဆိုတော့ဟောတိပါတယ်တခါတလေကျွန်တော်အနုလက္ခဏာတွေကြားလည်းမကြားသလိုပဲကျွန်တော်နေတယ်အနုလက္ခဏာတွေကြားရင်လည်းကျွန်တော်မကြားသလိုကယူမဆိုင်သလိုပဲနေတယ်ကျွန်တော်တို့အမြောက်လက္ခဏာနဲ့နော်အမြောက်လက္ခဏာနဲ့ပဲကျွန်တော်တို့ကယူပါယုံနဲ့တွားရမှာဖြစ်တယ်ဟာလေလုယာဘုရားရဲ့ကတိအတိုင်းကျွန်တော်ဘုရားရဲ့ကတိတော်နဲ့ကျွန်တော်တွားရမှာဖြစ်တယ်ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ရဲ့ဒီမေရီပါနော်တက်တဲခံတယ်ဆာလ50ထဲကယေရှုတို့ချီးမွမ်းခြင်းကြီးကိုပူဇော်တော်သူဒီဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေတော်သူဖြစ်တယ်ဟုတ်တယ်မိတ်ဆွေဖခင်ရဲ့ယေရှုတို့ကိုချီးမွမ်းတော်သူဟာအချိန်တွေတိုင်းမှာယေရှုတို့ကိုချီးမွမ်းတော်သူဟာဖခင်သခင်ရဲ့ဘုန်းတော်ကိုထင်ရှားစေတော်သူဖြစ်တယ်ဟာလေလုယာပစ်ထင်းနေတဲ့ကုန်နေပြီဖြစ်တယ်ဟယ်လိုကျွန်တော်တို့ဒီဂရမီအနေကတိချမ်းကိုကျွန်တော်ခဏလေးပြန်သွားရအောင်နော်ဂရမီအနေကတိချမ်းအစွန်ကကျွန်တော်ဖတ်သွားတဲ့အရာကဂေဒင်ချင်းနဲ့ပတ်သက်တဲ့အရာဖြစ်တယ်ဂေဒင်ချင်းအတွက်ဂေဒင်ချင်းအတွက်မစ်ဆွေဘာမှကျွန်တော်တို့ပေးဆက်စရာမလိုဘူးကေတင်ချက်တော့ဖရားရဲ့ဖရားပြုတ်ပေးတဲ့အရာကိုကျွန်တော်ဝန်ခံခြင်းအဖြစ်ကေတင်ချင်းကအခမဲ့ရတာဖြစ်တယ်ဒါပေမဲ့အတ္တပိုင်းကြတော့အဲ့လိုမဟုတ်ပါဘူးကေတင်ချင်းနဲ့အတ္တပိုင်းကတော့ကြွားချမှုရှိပါတယ်တချို့သောသူတွေကအတ္တပိုင်းနဲ့ကေတင်ချင်းမနားမလဲကြဘူးကေတင်ချင်းပိုင်းနဲ့အတ္တပိုင်းကကြွားချတာဖြစ်ပါတယ်အတ္တပိုင်းကနေရစင်တိုင်းမှာကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါတယ်နေရစင်ပိုင်းနေရစင်တိုင်းမှာကျွန်တော်ရဲ့အတ္တကဆင်ခြင်ဖို့ဖြစ်ပါတယ်ဒီနေရာမှာယေရမိအနာကတိကျအခန်းကြီး3အပိုင်ငယ်3ကနေကျွန်တော်ဖတ်ရအောင်အပိုင်ငယ်3နှစ်ကိုကျွန်တော်ဖတ်ရအောင်ယောက်ျားဆွန့်ပစ်သောမိမသည်ထွက်သွား၍အခြားသောသူ၏မယားဖြစ်ပြီးမှအရင်လင်သည်ထိုမိမကိုပြန်၍ယူသင့်သလားထိုတို့ပြည်သည်ညှင်းညောသည်မဟုတ်လောဟုဆိုလေရှိလျက်နှင့်တင်းသည်များစွာသောရီးစားတို့၌မြည်ဝဲ၍မာယွန်းတော်လေငါအထံတို့ပြန်လာပါဟုထာဝရဖျားမိန့်တော်မူ၏ဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်နားမလည်နိုင်တဲ့အရာဖြစ်တယ်လင်ဆွန့်ပြစ်တော်မိမ့်မသည်ထွက်သွား၍အခြားသောသူ၏မယားဖြစ်ပြီးမှအရင်လင်းဒီထိုမိမကိုပြန်ယူတင်တယ်ဒီဟာဒီအရာကိုကျွန်တော်ဖတ်တဲ့အခါမှာဘာအရာကိုဆိုလိုနေတယ်လဲကျွန်တော်လည်းအယားစဉ်းစားတာဖြစ်တယ်ကျွန်တော်နားမလည်နိုင်ဘူးနှုတ်ကပတ်တော်ထဲမှာဒီအရာတွေကိုကျွန်တော်မြင်တဲ့အခါမှာဘယ်အရာကိုဖော်ပြနေတယ်လဲပြောပြနေတယ်လဲဆိုတာကျွန်တော်လည်းနားမလည်နိုင်ဘူးပြီးတော့ရှိရင်နှစ်ကောအခန်းကြီးဆက်တီးအပိုင်ငယ်ဒီကိုကျွန်တော်ဖတ်ရအောင်နော်နှစ်ကောအခန်းကြီးဆက်တီအပိ
paying and him, a John Muka Nati denoco, Tilane Pizunto, Tarotami Kanya Keto, Crypto are Seta Ando, ha, denoco, lend the unet, Timia, son, hen, pido, John, Payata Kenny, Aloro, a tie, so ye do sing, he, denoco, song shall it she. Pilo si and Tinokabano necessade, Piati Jankanji seco. A buying a conigo general canale payao. Piati Jansego, a buying a conitema. Naro di Womyo Sola Jagung art. Gungo Chimon Jagung art. A John Muga. Dodenge eat Mingla Song Wego, Kanchin C. B. Do eat Mima D. Go go the Sasin B. Who. See Wedo through. To Miaru e Atango, the Moktayatan. Pienso a mochin tan gedo nga chaya e Tomima di sinje pion leto pichoko wasen yado a kungo ya e Todui pichomuka tan sendo duro e pion ma chin pitri Patuaren hokabadopo piakongji beba se Dini beayago paayago pobiane dele Jono sinza de akama paramati yermi anakati jan tungo jono pade akama Jono pago miya le soro Ye ตะคะจนลงว่าน้ําไม่เลยနိုင်ဘူးကျွန်တော်สู้ต้องတယ်ဒီเยเรมีย์ကိုဖတ်တဲ့အခါမှာဘာကိုဖော်ပြနေတယ်လဲဆိုတော့ဘုရားသခင်ဒီဣတိเยလာနဲ့မိမိဣမေတ္တာအထုံးအဖွဲ့ကိုလကောင်းခရစ်တော်နဲ့အတင်းတော်ဣမေတ္တာเนาะဒါကမိမလို့ပြောတဲ့အခါမှာကျွန်တော်ယုံကြည်သူတွေအတင်းတော်ကိုပြောနေတာဖြစ်တယ်အတင်းတော်ကိုပြောနေတာဖြစ်တယ် ဒီရကကျွန်တော်ပင်နေရာမှာနားလည်နိုင်လေဆိုတော့နှစ်ကိုအခန်းကြီးအစောနာကျွန်တော်ဖတ်သွားတယ်ကျွန်တော်တို့ယုံကြည်သူတွေဟာဖရာရဲ့ခရစ်တော်ရဲ့တရောသမီးတွေဖြစ်တယ်တရောသမီးဆိုတာကနေ့တိုင်းမှာတန်ဆင်းခြင်းအတိတ်တန်နဲ့ကျွန်တော်ဆောက်လှမ်းဖို့အရာကြီးတာဖြစ်တယ်တန်ဆင်းခြင်းအတိတ်တန်နဲ့မဆောက်လှမ်းလို့ရှိရင်ဥမာမင်္ဂလာဆောင်မဲ့တရောသမီးဟာတန်ဆင်းခြင်းမရှိဘူးဖြစ်တယ်လို့ပဲနေ
set kue dalam pio macam ni. Tapi jauh ini tiar mi pio ni ayah reha. Kita cem pai ni patut ayah reh lima orang suasi dulu. Cuma atet apa ini patut ayah reh. Atet tanah di sana ayah reh lima orang suasi dapat ni. Tini ama. Ini la lumiu reha. Bablung tain bi matro. Cuen kane akama. Tapi cuto tu reka lomba payago, lomba payape kau leh malaro. Lomba payape kau leh malaro bu. Makong ne ti bayung citu nyaye bablung nainga masih le payam ya kau le kau kau jalan. Cenro kau makau kau bu ti nyaman ne akama. Cenro kau makau kau bu. Cenro kau pe payago makau kau bu lo cenro takhat le cenro tenta jalan. Tapi jansa ka papiol le soro. Jansa tema papiol le. Tenggo nain do, ten nain do ya di, tenye tak kini pihde. Cenoh ko bape ya ko cenoh ko nain ni dale. Cenoh nain ni ya cenoh tak kini pihde. Cenoh payah pihde. Tapi cok cenoh bape ya ko cenoh ko anain yu ni dale. Cenoh anain yu ni dale ya ko cenoh payah pihde. Tini payah ko we cenoh ati tathe ma payah ko we anain yu pasi. Cenoh ye ati tathe ma Yesus ko we niya ya pasi. Hallelujah. Cenoh ye ati tathe ma Yesus ko we uksu pasi. Jenol di Yongji tu mian, jenol ye ada datang. Asalna, tiko tema, sembolu ka piu tharap kita. Terus demi ne, kain kain biru ma, tenoh ha, takhe Yesus ye terus demi ne kita. Takhe Yesus ha, aku luar piu ne de, alu jenol mian ne ya de, nok sungdo kalap kita, nok sungdo kalap kita akama. Takhe Yesus beror lam le, mian le tau na ne Yongji tu mian kita. Rapcha lalu siyen, dini misui, tan sen sen misi le, ati tane, ati sen do tu reha. Rapcha tema pama mahu, tajau, di yermi anakati jangan apa kau nyom jane deh soro. Cunro ye anakat, no, di prophet tema lewe, pipita ayarui ko, hore prophet si dulu, ma pipiti ayarui ko, anakat ko hore prophet dalam yang nyasa si le. Di yermi anakat ti jangan. Mesui jono atau dua jono senchen ya aw. Anak aku pion ni de, jono ye anak aku pion ni de propet pide. Anak aku pion ni de nuka pada pide. Patut tu ayok chensi dah ye de tama. Kongji kan sama ayam pide. Tu pion ni atau ye, di
ทีนี้พยาเยลูเตเนจโนโปปาซัวพยาตุมาปาวนัยเตบูพยาตุเลลาเนเตเรซอลูซิยเตนพยาเยลูมะฮอกเตบูทีนี้พยาเยลูจโนจมะผิดตะลาซอลูจโนเยอะติตะจโนสินชินจายาอองพยาอะตุพยาเยลูกาพยาตุโปปาซัวปาวนัยนาผิดเตถ้าจองฉิตอมิสุย ทีนี้พยาอุตปาวนในอาคามาจโนปุปาซวนเนี่ยปาวนยะอ๋อทีนี้ปาวนชินอายามากุญอยู่ยะอ๋อทีนี้ปาวนชินที่ติมิสุยเปดรอมานองตะมะยะเสียอ๋อเปดรอมานองตะมะยะเสียอ๋ออตุตกว่าพยาเยอหมุดรอมยะตัวพยาในงานตัวจโนปาวนยะอ๋อทีนี้จโนมะตัดบูมะตัวบูมะยะบูจโนอาลุงอ่ะจโนเปียวตะจะมาเลยจโนแลอาลุงแท้มาซอลุซินจโนตีแท้มาปัญญาอเนซุงอ่ะจโนเวผิดเต အမမဆိုလောကရဲ့တတ်မှတ်တဲ့အရာလောကရဲ့တတ်မှတ်တဲ့အရေးအခြေအနေဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာရပ်ဖို့တော့ကျွန်တော်မထိုက်တတ်ပါဘူး။ပညာရှိတွေပဲရရမယ်ဆိုလို့ရှိရင်ကျွန်တော်ဘယ်တော့မှရပ်ဖို့အခွင့်အရေးမှာကျွန်တော်မရပါဘူး။ဩဇာအာဏာရှိတဲ့လူပဲရရမယ်ဆိုလို့ရှိရင်ကျွန်တော်လုံးဝမရပါဘူးဒီနေရာမှာရပ်ဖို့အခွင့်မရှိပါဘူး။ จันทร์สัตว์ตัดโดยจันทร์ตะปุกโกเลยเวจันทร์สัตว์ตัดได้หลูเลยยะยะเมย์ဆိုလို့ရှိရင်ကျွန်တော်အနောက်ဆုံးကပါနေတဲ့အဲ့နေရာမှာလဲကျွန်တော်မရပါဘူးရက်ဖို့မရပါဘူးတင်းနီးတင်းနေရာမှာကျွန်တော်ရက်နိုင်ခြင်းတည်ဖရာရဲ့ကျေးဇူးတော်တတ်တပဲဖြစ်ပါတယ်တင်းနီးတမန်ကျမ်းစာထဲမှာအကျွေးတင်တဲ့လူတွေကိုနှိုင်းစင်ပြီးတော့ဖရာကကျွန်တော်ကိုဆုံးမဩဝါဒပေးတာတွင်တင်တဲ့အရာပေါ်မှာအကျွေးအများဆုံးရှ
င်ကိုကျေးဇူးတင်တာဖြစ်တယ်ဒီနေ့ကျွန်တော်ကျမတို့ရဲ့အတ္တထဲမှာလဲကျွန်တော်ဟာအပြစ်အများဆုံးကျွန်တော်ဟာလုံးဝမတန်ဆင်းသောသူဖြစ်တယ်လို့ကိုယ့်ကိုယ်ကိုနားလဲတယ်မတန်ဆင်းသောအသေးကနေဖခင်ကကျွန်တော်ကိုယွင်းထုတ်တယ်လို့မိဆွေတည်တတ်ရင်ဖခင်ရဲ့ကျေးဇူးတော်ကိုပေါ်ပြီးမိဆွေချီးမွမ်းမှာဖြစ်တယ်ဒါကြောင့်ချစ်တော်မိဆွေဒီနေ့မှာကျွန်တော်တို့နှုတ်ကပတ်တော်ဆင်ခြင်တဲ့အခါမှာခရစ်တော်ရဲ့တတော်သမီးနေ့ရက်စဉ်တိုင်းမှာတန်ဆင်ခြင်းအတ္တတန်နဲ့အတ္တဆင်ခြင်းဟာအရာရဲ့ကြီးတယ်ဆိုတာကိုအားလုံးကိုကျွန်တော်ဝေဟချင်တာဖြစ်ပါတယ်ကျွန်တော်ဝေဟတဲ့နှုတ်ကပတ်တော်ကဒီလိုပဲဖြစ်ပါတယ်အားလုံးပေါ်မှာဖျက်ဆင်ကောင်းကြီးပေးပါစေကျွန်တော်တို့ worship team တွေတခါပြန်ပြီးတော့မှဆင်နယ်လေးဆင်နော်တခါပြန်ပြီးတော့မှအနေရယူပေးကြပါworship ကျွန်တော်ပြရနဲ့ကျွန်တော်တို့အဆုံးသတ်ဆုတောင်းပေးဖို့ရတင်ထောက်လို့ကြီးဥပမောနဲ့ပြတော့မှအဆုံးသတ်ဆုတောင်းပေးဖို့ဖြစ်ပါတယ် worship တချင်းတပုံနဲ့
quê ca ngã cụ kê tên đô ưu chú mà ý chế đáp chế đô mù ý ကိုရှင်ဖရာတူပါရှိပေတဲ့ဂျေဆုတည်းဝိညာဉ်တော်တဲ့စင်တဲ့လက်ကိုရှင်ဖရာတည်တည်နှလုံးသားအသက်နဲ့ကိုရှင်ဖရာမယောစရာအကြီးကမတူတော့ချာနာချင်းနေတဲ့ကိုရှင်ဖရာတည်တို့ချီမစကားပြောတယ်ကိုရဲ့နှုတ်ကပတ်တော်တည်အသက်ရှင်လျက်အတိတ်ချာနာတို့ယောစရာနှလုံးသားမှာရှင်လင်းရှင်နေတဲ့ကိုရှင်ဖရာတို့ပါအသက်သားမှာအသက်ရှင်ခြင်းမှာအတိတ်ဘဝကိုရှင်ဖရာတို့နှုတ်ကပတ်တော်ဘာဖြစ်အသက်ရှင
chena to ko chin sin to ko Jesus tin ne mo phaya di sa le so ta yaw atu pa shi lo Jesus tin ne mo ya lo so ko shin phaya le do de saka na ne di ni chi mo ko ko chin to ko chin so ko shin phaya le do de saka na ne chi ma atet shin no mo do na shon ta Yesu na ma ko mu pyo lwe atu kwa su taung le asisin ko yau tin cha de pha phaya shin amen yau shin le phaya shin kaung di pye ba se group song dance yaw no ta chin chin ja me no tru group song khana le chin me hello